ကိုပါတော့ပြန်လွတ်ပေးပါ ဟမ်လွတ်လို့မရဘူးဘာထွားကျိုးစင်တက်ရမယ်တရခံဟုတ်ပါပြီပပပြောသလိုဘာထွားကိုပြန်လွတ်ပေးပပဘက်ကဘာတွေပြန်ပေးဆက်ဟမ်ပြောချင် ကိုပါထွားကိုသာတရက်တည်းပြန်လွတ်ပေးမယ်ဆိုရင်ကျမရှောင်လက်ထပ်မယ် ဘာပြောလိုက်တယ်ဘာကိုလက်ထပ်မယ်ဟုတ်ပြီလားဟုတ်ပါပြီပပပြောသလိုကိုဘာထွားကိုပြန်လွတ်ပေးလိုက်မယ်ပပဘက်ကတော့ခရီးတီးပါစေနော်အေးခရီးမတီးလို့ကတော့ဘာထွားကိုတေခံပြေးအနေနဲ့ပြတ်တက်လိုက်မယ်ဟုတ်ပြီ